ညီမနှုတ်ချနယ်ကိုအစဉ်တစိုင်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်မီးယားဇလံကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီနေ့မှလည်းပရိသတ်များနားဆင်မှုအတွက်စိုင်းစရာအကစော်ရေးသားထားတဲ့ကဝေပြန်ရှင်အောင်ဇလံအပိုင်း6စသိန်းပိုင်းကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ညနေထမင်းစားချိန်ရောက်တော့မဆာကဒေါလန်ကလေးကိုကြိုက်လာခဲ့တယ်။ထမင်းဝိုင်းမှာလူမစုံတော့တဲ့အတွက်မက်ဆာတယောက်စိတ်ညစ်နေရှာပါတယ်။ဥအောင်လည်းရှင်မွေးကိုလွမ်းနေပုံရတယ်။ဘာမှမဖြစ်တဲ့သူကတော့ရှင်အောင်ပဲ။ထမင်းစားတဲ့ဒေါလန်ကိုချလိုက်တဲ့အခါမှာကျန်တဲ့သူနှစ်ယောက်ကမစားနိုင်ပေမဲ့ရှင်အောင်ကတော့အေးအေးလူလူပဲထမင်းတွေကောက်စားနေတယ်။နေနာလိုက်တာရှင်အောင်ရဲ့။မက်ဆာကကဝေပညာနဲ့ပြောလိုက်တဲ့အခါမှာရှင်အောင်ကမကြားသလိုလုပ်ပြီးထမင်းကိုသာဆက်စားနေလို့မဆာအံ့ဩသွားမိတယ်ရှင်နောင်နင့်ကိုငါပြောနေရလေနင်တခုခုတော့ပြင်ပြေသိနေအဲ့ဒီလိုပြောလိုက်ပြီမဲ့ရှင်နောင်ကထမင်းစားမပြတ်ဘူးမဆာလည်းရှင်နောင်ကိုကြည့်ထူးဆန်းလာခဲ့တယ်တနေ့လုံးလဲရှင်နောင်ကအလုံးမပြတ်အစားမပြတ်ဘူးညီမကိုအရန်ချစ်တယ်လို့ပြောပြီးညီမဖြစ်သူအိမ်ကထွက်သွားတာကိုလည်းဘာမှခံစားရပုံမပေါ်အေးလူလူနေနိုင်တာကိုကထူးဆန်းနေတယ်ဒါကြောင့်ထမင်းငုံစားနေတဲ့ရှင်နှောင်းရဲ့ခေါင်းကိုတေချာကြည့်လိုက်တယ်။အဲဒီကရှင်နှောင်းရဲ့ဥကောင်းထက်ငယ်ထိတ်နှားမှာဝန်းလန့်နေတဲ့အရာတစ်ခုကိုတွေ့လိုက်ရတယ်။မဆာလည်းမသိငါတော့ဘူး။တော်ကိုအောင်ရင်းနှီးတစ်ခွက်လောက်သွားထည့်ပေးပါလား။ဟာမင်းကယူလိုက်ပေါ့မဆာ။လှုပ်ဆမ်းမှာတော့ကြုတ်ချင်းတော့နာနေလို့ပါတော့။ဥအောင်လည်းတက်ပြင်းချလိုက်ပြီးရင်းနှီးခရအုပ်ကလေးကိုကင်ကအိမ်တော့ဖေးကိုဝင်သွားတယ်။မဆာလည်းမန်းနဲ့တခုကိုရွှတ်ဖက်လိုက်ပြီးတော့ရှင်နှောင်းရဲ့ငယ်ထက်ကိုလက်နဲ့တတ်ချလိုက်တဲ့အခါမှာဖြောင်းကနေကျင်နှောင်းနဲ့အတန်ကြီးမြည်ပြီးတဲ့နောက်မဆာရဲ့လက်ထက်ကိုငွေရောင်အက်ကလေးတစ်ချောင်းပြုတ်ချလာခဲ့တယ်။ထမင်းစားနေတဲ့ရှင်နှောင်းလည်းအယုတ်ကျိုးပြက်လဲကျသွားပြီးတဲ့နောက်တဖြည်းဖြည်းသင်းငယ်သွားပြီးအဝတ်ရုပ်ကလေးတစ်ခုအဖြစ်ပြောင်းလဲသွားတယ်။မဆာလည်းကြည့်ရင်ကိုယ့်မျက်လုံးကိုမယုံနိုင်တော့ရှင်နှောင်းရှင်နောင်နေပါလေလောက်သွားတာလေအဲ့ဒီချိန်ဦးအောင်ကပြန်အောင်လာတဲ့အတွက်မဆာလည်းအဝေးရုပ်လေးကိုအမြန်ကောက်ယူကောက်ဖွက်ထားလိုက်တယ်ဦးအောင်ကကြောင်တောင်တောင်ဖြစ်သွားပြီဟေးမဆာရှင်နောင်ဘယ်ရောက်သွားလဲဟုတ်ဟုတ်လေတပူတပားသွားချင်လို့အိမ်အောက်ပြေးဆင်းသွားတာပဲဦးအောင်ကတက်ပြေးချလိုက်ပြီးနောက်ထမင်းဝိုင်းမှာပြန်ထိုင်နေတယ်မဆာလည်းထမင်းမစားနိုင်သေးပဲရှင်နောင်ဘာလောက်သွားတယ်လဲဘာလို့အဝေးရုပ်ကိုသူ့ဟန်ဆောင်ခိုင်းထားခဲ့တယ်လဲဆိုတော့ကိုထန်တွေးနေမိတယ်။နောက်ဆုံးမနေနိုင်တော့လို့ကိုအောင်ရင်ဟိုမှာဘယ်သူလဲမသိဘူး။ဦးအောင်တစ်ဖက်ကိုလှည့်ကြည့်နေတဲ့အချိန်အနီးမှာရှိတဲ့ရင်ွေးချမ်းအိုးနဲ့ဦးအောင်ရဲ့ခေါင်းကိုထုရလိုက်တော့တယ်။မြေရင်ွေးချမ်းအိုးကအစိတ်စိတ်အမှားမှားကွဲသွားပြီးဦးအောင်လည်းမြေလဲသွားခဲ့တယ်။ဒီခါကျမှမဆာကဦးအောင်ရဲ့မျက်နှာကိုလက်နဲ့တတ်ချလိုက်ပြီးနောက်တမ်းမမာရကိုအောင်ရင်ကြောက်လေအရေးကြီးလို့ပါဒီလိုနဲ့မတ်တက်ရက်ပေးရှင်နောင်ဘာတွေထင်ရလို့မလဲမသိဘူးမဖြစ်ဘူးငါမဲတော့စီသွားပြောင်းမှဖြစ်တော့မယ်အရင်နောက်မှာတော့ခြေလန်းကျဲကြီးနဲ့ရွာအပြင်ကိုတုတ်ချစ်တင်ပြေးလေတော့တယ်စော်ဘွားရဲ့အိမ်တော်ညဘက်ကတိတ်ဆိတ်နေတယ်ရှင်မွေးဟာစော်ဘွားရဲ့အိမ်တော်ရောက်ပြီမဲ့မင်္ဂလာအခမ်းအနားမကျင်းပရသေးတော့မို့စော်ဘွားကြီးနဲ့မကျင်းရသေးဘူးသူအတွက်တီးတက်ပြည့်စင်ပေးထားတဲ့အခမ်းအနားပဲနေထိုင်ရတယ်။ညတော်နဲ့နေပြီမို့ရှင်မွေးကဂရင်ပေါ်မှာတက်ပြီးအိတ်ဆက်နေတယ်။အဲ့ဒီအချိန်မှာပဲအခမ်းအနားကိုလူတွေဝင်ရောက်လာတဲ့အံကိုကြားလိုက်ရတဲ့အတွက်ရှင်မွေးလည်းထူးဆန်းသွားတယ်။ဂရင်ပေါ်ငုတ်တုတ်ထန်လိုက်တော့သူ့ပပတ်လည်းမှာမိန်းမ၃ယောက်ရက်နေတာကိုတွေ့လိုက်ရတယ်။အဲ့ဒီမိန်းမ၃ယောက်ကအနှစ်ယောက်နဲ့ဝတ်ဆင်ထားပြီးအခမ်းကလည်းမီးမောင်နေတဲ့အတွက်တဲတဲကွက်ကွက်မမြင်ရပဲ။လူပုံရက်တွေကိုပဲနေနေရတယ်အဲ့ဒီချိန်မီးရောင်ကလေးတစ်ခုလက်သွားပြီးတော့သူ့ရဲ့အရှိမအမျိုးသမီးတစ်ယောက်ပေါ်လာခဲ့တယ်ရှင်မွေးနေအောင်ငါတို့ဖမ်းလိုက်ပြီဟင်ရှင်ဘာလို့လဲဘာလို့ကျမကိုဖမ်းတာလဲနေအောင်ဖမ်းချင်လုံးလုံးတော့မဟုတ်ပါဘူးငါတို့ကနေအမကိုဖမ်းချင်လို့နေကိုတီချက်အဖြစ်နဲ့ဖမ်းရတာပဲမလောက်ပါနဲ့
မလို့ပါနေရှင်ကျမအမကိုရှင်တို့ဘာလို့ကြောက်မလို့လဲနေအမမွေးရပါမှော့ဆွမ်းအင်းနေအများကြီးပါတယ်ဆိုတာငါတို့သတင်းရထားပြီးသားဒီတော့ညှင်းဆန်ပေါ်လောက်မနေနဲ့အသားမနာချင်းငါတို့ခိုင်းတဲ့အတိုင်းလောက်နေပါဦးရှင်ကျမအမအဲ့ဒီလိုအစွမ်းနေရှိရဲဆိုတာကိုရှင်တို့ဘယ်လိုလုပ်သိလဲမဟုတ်မှလွယ်ရောကိုမင်းဆိုတဲ့လူကြီးကြောက်လားဘာကိုမင်းလဲဘယ်ကကိုမင်းလဲငါမသိဘူးအေးလေနေသိချင်းနဲ့ဆိုတော့လဲပြောပြရမှာပေါ့ငါသိတာကတော့ငါအမစီကနေသိခဲ့တာရှင့်အမဟုတ်လားသူကဘာသူလဲသူကကဝေမဲတော်တင့်ကြီးပဲရှင်မွေးမျက်လုံးပြူးသွားတယ်ကဝေမဲတော်တင့်ကြီးအကြောင်းကိုမဆာကပြောပြပူးထားတဲ့အတွက်ကဝေမဲတော်အကြောင်းကိုနိုင်နေပြီဖြစ်ပါတယ်မဖြစ်နိုင်ဘူးကဝေမေတော်ကကဝေတွေဘက်ကလေဘယ်လိုလုပ်ပြီးရှင့်တို့ကဝေရှင်တယောက်နဲ့ညီမဖြစ်နေမှာလဲငါနာမည်အရင်ကခင်သူကငါအမတင်ကဲပါပြောပြီးမှတော့မထူးတော့ဘူးနေအမလာရင်နေအမမှာရှိတဲ့အစွမ်းတွေကိုငါတို့ညီမနှစ်ယောက်စောက်ဖို့တာမြင်ထားပြီးသားရှင်တို့တော်တော်ရုံပါတဲ့သူတွေပဲရှင်မရအဲ့ရပေါ်ကနေပြီးထကရီမော့လိုက်တဲ့အတွက်ရွှေနဲ့သာရှင်ကြီးနဲ့ကဝေရှင်တွေအံ့ဩသွားခဲ့တယ်။ဟဲ့ကလေးမဘာရင်စရာရှိလဲ။နေယူများယူသွားပြီလား။ကဝေရှင်တယောက်ကရှင်မကိုလက်တစ်ဖက်နဲ့ဝင်ဆွဲလိုက်တယ်။အဲ့ဒီခါပြင်းထန်တဲ့မီးတောက်ကြီးတစ်ခုပေါက်ကွဲသွားပြီးတော့အဲ့ဒီကဝေရှင်တွေဟာတကောလုံးမီးတွေလောင်ဆွမ်းပြီးအခန်းတွင်းထဲမှာလူးလိမ့်နေတယ်။ရွှေနဲ့သာရှင်ကြီးနဲ့အလွန်အံ့ဩပြီးရှင်မကိုကြည့်နေမိတယ်။အခန်းကြီးတစ်ခုလုံးမှာရှိတဲ့ပြိဘောကရဲမြူးတွေဆွဲလောက်နေတယ်။မိန်းကလေးကရှင်မွေးနဲ့ရုပ်ချင်းတူပေမဲ့မျက်နှာမှာအနည်းရောအမရုပ်ကြီးတစ်ခုကိုမြင်လိုက်ရတယ်။နေရှင်မွေးမဟုတ်ဘူး။ဟုတ်တယ်။ငါကသူ့အမရှင်တော်ပဲ။ရှင်နဲ့သာရှင်ကြီးရဲ့မျက်လုံးတွေဟာဇီးကွက်တစ်ကောင်လိုအလွန်ပြိုးကျဲသွားသလိုအလွန်လဲထိတ်လန့်သွားတယ်။မီးလောင်ခံထားရတဲ့ကိုဝေရှင်ဟာတကောလုံးမီးဆွဲပြီးညစ်သက်နေပြီးနောက်ပြောင်မုံတွေအဖြစ်ကိုအလွန်လှည့်မြန်စွာလောက်ကျွဲနေတော့တယ်။ဘယ်လိုဖြစ်နိုင်မှာလဲ။ဘယ်လိုလုပ်ပြီးဖြစ်နိုင်မှာလဲ။ရှင်တို့ရဲ့စောပွားသားတော်ကလေးအိမ်ကိုရောက်လာကြတဲ့ဟာကြောက်တစ်ခုခုတော့မှားနေတယ်ဆိုတာကိုသတိထားလိုက်မိတာ။နောက်ပြီးတော့ကြောက်အမစာရဲ့ကုညီမှုနဲ့ရုပ်ပြောင်းရုပ်လွဲလှုပ်လို့ရတဲ့နီလန်တစ်ခုကိုရှာတွေ့ခဲ့တယ်။ဒီနည်းကိုတုံးပြီးတော့ကြောက်ညမဟန်ဆောင်ပြီးလိုက်လာခဲ့တာပဲလေမနက်ကရှင်အရှိဘက်ကိုထွက်ပြီးလာကြည့်တော့ကြောက်လည်းတစ်ခုခုမတင်ငါဖြတ်သွားတယ်နောက်ပြီးကြောက်ရဲ့မျက်နှာကအမရွတ်ကလည်းနာကျင်လာတာကြောက်မို့လို့ကြောက်တစ်ခုခုထူးပြီးဆိုတာသိလိုက်တာအဲ့ဒီကရွှေနဲ့သာရှင်ကြီးကဟဟပပယ်ရှီမိုးလိုက်တယ်ဒါဆိုလဲကောင်းတာပေါ့စားရကန်ကြောက်လုံးမုတ်စိတ်ပြဆွဲတယ်ဆိုတာဒါမျိုးနေမှာကဲကိုဝေရှင်တို့ဘာတွေကြည့်နေရလဲတတ်ခဲ့ကြလေကိုဝေရှင်နှစ်ယောက်စလုံးလက်ညှိုးတွေထိုးပြီးရှင်နှောင်းကိုဝင်ရောက်တတ်ခဲ့ကြတယ်ရှင်နှောင်းကလဝါနဲ့ကားလိုက်ပြီးတဲ့နောက်သူ့လဝါနှစ်ဖက်ကမြူးတွေနဲ့ပြန်လည်တတ်ခိုက်တော့တယ်ပြင်းထန်လာတဲ့မီးလံတွေကြောင့်ကိုဝေရှင်တွေလည်းအပြင်းထန်ကောက်ွက်နေတဲ့အချိန်စော့ဘွားရဲ့အိမ်တော်မှလည်းမီးလောင်ခဲ့ပြီကိုဝေရှင်တွေနင်တို့ကိုဝေထမ်းချောက်တွေကိုမစင်ထားရသေးဘူးမှတ်လားစင်နာတော့စိတ်မိသွားပြီဒါပေမဲ့အသက်မသွင်းရသေးတာကောင်းပြီလေဒါဆိုရင်နင်တို့တို့တာတာငါကဝေထန်ချောက်တွေကိုအသက်သွင်းလိုက်မယ်အဲ့ဒီလိုပြောပြီးအခန်းပြင်ဘက်ကိုပြေးထွက်လာခဲ့တယ်တခြားကဝေရှင်တွေကလည်းတို့နားကိုရောက်လာကြတယ်စော်ဘွားအင်းရဲ့အမြင့်ဆုံးနေရာအထက်မှာပပင်းထောင်နေတဲ့မြေကောင်းကြီးပုံစံပြစ်လုထားတဲ့တစ်သားတန်ကြီးတစ်ခုကိုစိုက်တူထားတယ်ရွှေနဲ့သာရှင်ကြီးလေးဗစက်ကြီးကိုဟပ်ပြီးတော့မန်းနဲ့တပုတ်ကိုရွတ်ဆိုလိုက်တဲ့အခါမှာသူပါစားထရနဲ့အလင်းနှမ်းကြီးတစ်ခုထွက်သွားပြီးတဲ့နောက်အဲ့ဒီမြွေကောင်းယုံကြီးကိုသွားထီတော့တယ်။မြွေကောင်းကြီးရဲ့မျိုးလုံးတွေကစိတ်ဖက်ဖက်အယောင်တွေတောက်ပလာပြီးနောက်ကိုဝေထုံချောက်အလုတ်လုတ်သွားခဲ့ပြီဖြစ်ပါတယ်။နင်တို့ဘယ်နှခုလှုပ်ထားတာလဲ။အလုံးမခုနှစ်ခုလှုပ်ထားတာ။ဒီခေါင်းမိုးပေါ်ကတစ်ခုနဲ့ခြံဝင်းပတ်ပတ်လည်းမှာ6ခုရှိသေးတယ်။ကောင်းပြီ။ဒါဆိုကိုဝေထုံချောက်တွေကိုငါအသက်တွင်းထားလိုက်မယ်။နင်တို့တွေအကုန်လုံးတော့သွားထင်းကြ။ဒီလိုမလောက်လည်းမလောက်စားကောင်မလေးလောက်ကတော့ကြောက်တယောက်ထဲနဲ့တည်းထိန်းထားလို့ရပါတယ်။အေးနင်းတို့ပေါက်ပေါက်တွေ့ကြ
ဟိုမှာတယောက်ပြဖြတ်သွားပြီဟဲ့သူတို့အဲ့လိုပြောနေတဲ့အချိန်မှာပဲကျဲလောင်းနဲ့ပေါက်ကွဲတန်ကြီးကိုကြားလိုက်ရပြီနောက်စော်ပွားအိမ်တော်တစ်ချမ်းလုံးပွင့်ထွက်သွားပြီတစ္ဆာတွေမီးလောင်စတွေပြန့်ကျဲကုန်တယ်အဲ့ဒီကကဝေရှင်တယောက်ကအပြင်ကိုပြေးထွက်လာတဲ့အချိန်မှာပဲမီးတောက်မီးလျံတွေကအဲ့ဒီကဝေရှင်ကိုရစ်ပတ်ပြီးကျွမ်းလောင်သွားတော့အဲ့ဒီကဝေရှင်ဟာမတ်တရက်နေရင်းနဲ့ပဲသူ့ရဲ့ဗဇက်တွေနှက်ခေါင်းအတွင်းနေရတယ်မီးတောက်မီးလျံတွေတိုးထွက်လာခဲ့ပြီနောက်မျက်စိတက်မဲ့အတွင်းမှာပဲမီးသွေးလုံးကြီးအဖြစ်ကိုပြောင်းလဲသွားခဲ့တယ်ဒီအဖြစ်ကိုကျန်တဲ့ကဝေရှင်တွေကအော်အော်ဆာနဲ့ကြည့်နေမိတယ်တွေ့လားဒီတိုင်းဆိုရင်မလွဲပါဘူးလို့ဒီတော့မှကဝေရှင်တွေလည်းရှင်နှောင်းစီကိုပြေးသွားလိုက်ကြတယ်မြူကိုငွေဖြူဖြူကြီးတွေကြားထဲမှာရှင်နှောင်းတလန်းချင်းရှောက်လာခဲ့တယ်မီးဆိုတာအလွယ်ဆုံးနဲ့အခက်ဆုံးပဲကဝေရှင်တယောက်ကရီရွတ်လိုက်တယ်မီးဆိုတာလောကလွယ်တလောက်ထင်းချုံကအခက်ဆုံးပညာပဲအခုဒီကလေးမလေးဒီလိုလှုပ်နိုင်တာတော်တော်အံ့ဩဖို့ကောင်းတာပဲရှင်နှောင်းရဲ့လက်ပွားနှစ်ဖက်စလုံးမှာမီးတောက်မီးလျံတွေကတိုးထွက်နေတယ်ကဝေရှင်တယောက်ကပြေးသွားလိုက်တော့ရှင်နှောင်းကမီးတောက်မီးလျံတွေကိုလက်အတွင်းထဲကနေမှုတ်ထုတ်လိုက်တယ်။ကဝေရှင်ကလည်းမီးကိုနိုင်တဲ့ရေကိုဖန်ဆင်းလိုက်တယ်။ကဝေရှင်ရဲ့လက်ညှိုးအတွင်းထဲကနေရေလုံးကြီးထွက်လာပြီးတော့ရှင်နှောင်းရဲ့မီးတွေနဲ့ထိတွေ့ပြီးတဲ့နောက်ရေခိုးရေမွေးအဖြစ်ပြောင်းလဲသွားတယ်။ဒါပေမဲ့ကြည့်နေရင်ကဝေရှင်ဟာအခြေအနေမဟန်တော့ဘူး။သူ့ရဲ့လက်ညှိုးထိပ်ကရေတန်းကြီးကတဖြည်းဖြည်းသေးငယ်လာပြီးကဝေရှင်ကိုရှင်နှောင်းရဲ့မီးတောက်မီးလျံတွေကဝါမြုံသွားခဲ့တယ်။တော်တော်ကောင်းနေစွာပဲငါတို့တွေတော့ဒီတက်ရိုးရိုးတန်တန်တက်ခတ်လို့မသိတော့ဘူးဒါဆိုဘယ်လိုလုပ်ကြမလဲရှောင်ပြေးတဲ့အတက်တွေကိုတုံးပြီးတော့ငါတို့တွေတို့အာရုံများအောင်လှုပ်ထားကြမယ်လေဒီအချိန်မှာအဖွားကဝေထောင်ချောက်တွေအားလုံးကိုအသက်သွင်းနေလိုက်မယ်ကဝေထောင်ချောက်တွေအလုံးဖြတ်သွားရင်တော့တို့ဘာမှလုပ်နိုင်မှာမဟုတ်တော့ဘူးကဝေရှင်တွေလည်းတက်မြင့်လိုက်ပြီးတော့ရှင်နှောင်းစီကိုပြေးသွားကြတယ်ရှင်နှောင်းကမြူးတွေနဲ့တက်ခတ်တော့ကဝေရှင်တွေကမြေရှိုးလိုက်မိုးပေါ်ပြန်တက်လိုက်နဲ့ရှောင်တင်းနေရတယ်။မရှောင်လို့လည်းမရအောင်။သူတို့ကဝေရှင်တွေတဲကမှ၃ယောက်ဟာရှင်နှောင်းရဲ့မိအစွမ်းကြောင့်ပြာကျသွားခဲ့ရပြီ။အတွေ့အကြုံနဲ့တဲ့ရှင်နှောင်းကိုကဝေရှင်တွေဟာအမျိုးမျိုးကစားပြီးအာယုံလွှဲထားလိုက်တယ်။တစ်ချိန်တည်းမှာပဲရွှေနဲ့သာရှင်ငင်းကကဝေထောင်ချောက်ကြီးတွေကိုတစ်ခုပြီးတစ်ခုလိုက်လံအသက်သွင်းနေတယ်။တိတ်မကြခင်မှာပဲမွေးရုပ်ထုတ်ကြီးတွေအလုံးကိုအသက်သွင်းပြီးဖြစ်သွားခဲ့ပြီ။ကဝေရှင်တယောက်ကိုရှင်နှောင်းကတိုက်ခတ်လိုက်တဲ့အခါမှာတော့အဲ့ဒီမွေးရုပ်ထုတ်ကြီးစီအားနဲ့အလင်းတန်းကြီးတစ်ခုထပ်ပေါ်လာပြီးရှင်နှောင်းကိုထိမှန်သွားတယ်။ရှင်နှောင်းလည်းအနောက်ကိုလွင့်ထွက်သွားတယ်။ဒီတော့မှကဝေရှင်တွေကရှင်နှောင်းရဲ့အနောက်မှာရက်ပြီးပြည့်ရပြူကြတယ်။လောက်ပါအောင်ကွာဘာဖြစ်တာလဲ။ရှင်နှောင်းလည်းဒေါသထွက်ပြီးမီးလုံးအစွမ်းကိုထုတ်လိုက်တော့မီးလုံးလက်ကမထွက်သေးခင်မှာပဲမွေးရုပ်ထုတ်ကြီးကနေပြန်တန်းလာတဲ့အလင်းတန်းကြီးဟာရှင်နှောင်းကိုလာရထိမှပြန်တော့ရှင်နှောင်းလည်းအနောက်ကိုလွေ့စင်ကျသွားခဲ့တယ်။အဲ့ဒီကရွှေနှက်သားရှင်ငင်းကလက်ခုပ်တီးတလန်းချင်းရှောက်လာခဲ့တယ်။လောက်ပါအောင်ရှင်နှောင်းရဲ့ကဝေထောင်ချောက်တွေအားလုံးကိုအသက်သွင်းထားပြီးပြီ။ဒီတော့နေကြိုက်တယ်လို့ကဝေအစွမ်းတောင်းကဝေထောင်ချောက်ကနေအစွမ်းတွေကိုတံပြန်ပြီးတော့နေကိုထိခိုက်စေမယ်။ကဝေထောင်ချောက်ထောင်ထားတဲ့ပုံဝင်ချက်မှာကဝေအစွမ်းမှော့အစွမ်းတွေကိုတုံးပြီးတည်တတ်တယ်ဆိုတာနင်မသိသေးလို့နေမှာပါရွှေနဲ့သာရှင်ငင်းကအဲ့လိုပြောပြီးရီမောနေတော့ရှင်နှောင်းလည်းမကြည်မနက်နဲ့ကဝေအစွမ်းတွေကိုထောက်တုံးရတယ်ဒါပေမဲ့အစွမ်းတစ်ခါတုံးလိုက်တိုင်းကဝေထောင်ချောက်ကြီးစီကအလင်းနှံ့တွေနဲ့လှမ်းပစ်လိုက်တာမို့ရှင်နှောင်းလည်းလူးလိမ့်အောင်ခံနေရတယ်တိတ်ပြီးတော့အားဆိုင်မနေနဲ့ကောင်းပါလေမင်းရဲ့အစွမ်းတွေကုန်သွားအောင်မယ်ရွှေနဲ့သာရှင်ငင်းနဲ့ကဝေရှင်တွေရဲ့ရီမောတန်ကစော်ဘွားရဲ့အိမ်တော်အနီးမှာပြန့်လွတ်သွားခဲ့တယ်။စော်ဘွားအိမ်တော်ကြီးမှာရှိတဲ့လူတွေအားလုံးကိုရွှေနဲ့သာရှင်ငင်းကအိမ်မွေချထားတဲ့အတွက်အဲ့ဒီလူတွေအားလုံးကအိပ်ပျော်နေကြတယ်။အမစာတုတ်ချီတင်ထွက်သွားပြီးရွာအပြင်ကိုခြေလှမ်းနေမိတယ်။အဲ့ဒီအချိန်ရွာအထွက်လမ်းမှာသူ့ရဲ့အရှိရနဲ့လူတစ်ယောက်ပေါ်လာတယ်။သူလည်းအမတ်မထင်ကြည့်လိုက်တော့မဲတော်ဖြစ်နေတယ်။မဲတော့ညနေစောင်းနေပြီဘာကိစ္စရှိလို့လဲနေရောဒီအချိန်ကြီးကြမှာတုတ်သီးတုတ်ပြနေဘယ်သွားမလို့လဲမပြောချင်တော့ပါဘူးမဲတော့ရဲ့အဲ့ဒါမဲတော့စီကိုလာမလို့ပဲအင်ကသမီးငယ်ဟာစော်ဝါးကြီးနဲ့လက်မထက်ချင်ဘူးဆိုလို့
Shin nao ngā tō yāng sāo mi lūyō tiyo kō tāyī kērē. Dāmiā bāsā lō lē ī. Sānā gārā tā chāo mō hōgū. Akū shin nao ngā sō bā jīyē ī ngō lāy tāwī. Tā kō kū lō mūlā lō bā. Māsā, nīyō ngā bīyō mē. Nī ī lē bīyā nō. Ū, bā lō bīyō lāy tā lē mē rō. Nī ī ngō bīyā nō lō bīyō lāy tā. Shin nao kī sā kō ngā bā tā jī shēn lā mē. Mahu tā bē mē rō yē, shī nā ngā chau gālī wā, chau nā sāy nā bō. Nī ā bīo lī kē lī wā lā. Mē rō ā ē lō bīo wī tā wī nē lān jīng ā, mā sā gō tā khai tō rē. Mā sā gō mā bīo nyā tī mā tā bī mā sā lē lūn sīng tā tā kē rē. Mā sā gā yō tī ā mō ā lē ngā kān yā bī, mē rō gō bīo jī lā tē. Tā bā dā bō lē mē rō? Ē bā! Nē lē mē nē yārā wū sō rō, nē o nā sō nē nē ngā āmā tāyīn pio lāy mē, hō bī lā. Mē rō ā, chō rū jē tē tē nē rā tuā rē pō āng pio yī nē. Ngā bā lō shē nāo lē o, mō ātā kōwē ātā rē mā tēn kān lē sō rā, nē tī lā mā sā. Tā rō kōwē shē nē lākā nē kāwē bē wō sō? Mā hō bū, tē kē ā tī kāo mā lī ā sō nē o ngā rō lū jīn lō bē. Maza alo an o doare, meroa sabi biore. Dikau ma le atta sashane dire akama, muya ba mo suan ini song la me li. Elika jaro ma, nga tusiya ne biro suan ini go so yu me lo se gu ta la li. Dane mero biore, shinango nami jisi o sata me so. Nga temi shao biore, di la gong ne yadako, nga yu ne lo nami jisi o baya ma la ii. Mero bjo nire sakao re chao, mesa dhoda ri thwa la kere. Da so mero a di aswane o yae balo ma le, tiyo. Balo ya ma le. Ngaro nyi ma niyao tosia aswane o yae bi, kowe loka gu chokang lu yae bi. Di loka ma ngaro lao kowe bianya, ma bianya aswane lu di mishiro u bo ha. Ni wao, mero yinye ma suyin, ho, ke, ke yi. Mero a gao nye naite. Ay na alo ni chai swa ne piong naite. Mero ye a piong ne ma alo gao jie sneng le re a jiru le pao ne re. Ni toro ao tan cha re mei ma ve ti. Ni ma te ke piong chan lo piong naite masa. Mero a tu ye tang weo ko masa si chen yu naite. Masa le tu gong ta ka nguyen a gali du ko sui to naite. Tong wei jeng a mong mai ni re. A ye li nyan a go jile me sui le. Along bay bay ao mao ni le a mao du jiu dui la ya le. Xin wei dia a mao du a dui ne ma tango ni mi le. A ma ye, a ma, ni ma leo pa lo ke ya le. A ma xin nao ha, ni ma pia tu xin wei go, a yue a sa te nge ao piu lo bi lo, ni o du ku le ma te bi e ma ta ke le. A yi suan a tong ye jai du lo lo pia do ma pia bi. Xin mui le nukou mu la a yue a sa tai bian pi ma be pi ba le. Xiong ka ni lo ma tu mu hei xin nao. Di lo pi la bo a ni ye gai jia ma lo wei ma lai. Xui na da xin yin a ai lo biu yi. Xin nao ngu chou gang lai de. Ai nao ma lo mi xia pi ni de xin nao ye nina a ni yo ga bi nan ji de. Ah, gong lai de, le sa lai de suan a ri wa la. Ailu biyo wiro si bilinle talo ngu pwe nga, si yi de cho shen na ngu taipo ju za re. Ali ka jane kowi shen ya. A pwa lo nga ao mi mi mho la, chow do gu bie siya shi ya re bie ba. Di ka ma shen na da shen yi nga tachat da bian cha la bi, tu ye lue ek hao nyi o kowi shen ni si yo bie bie lai de. Kowi shen ni ga le lue ek dwi ni ya ne, pan chow ta re kowi lu gu lu ye yu chen ni cha re. Shri na da shi nye ngā paling li talong ne ka si yu riko, shi nao ye pasat teo u lang cha lai de. Tao lai ba, tao re akko lo bi dwa e, mi ye wu le cha dwa ra po. Tao bi de nao shi nao yin rui yin bu la re. Ari nao piu an chen la de lo pi bi an cha dwa ra re. Di ka shi nao ye pasat teo a yi rui an cha la bi nao, a si po ya a li na nyi le tro la ke de. Ha ha ha, ya bi! Nga lo jay na ya bi. Shri na da shi nye ngā ae lo yoyo bi. Tu ba zay jiyo ha ga ae li lunanye ko sa u ro re.
ตัวเสวาจวนเย็นเนี่ยตัวมั่วแต่ช้ากว่าเรื่องหรอกว่าเสวาเนี่ยสั่งอยู่เจ้ามั่วไปเสวาเนี่ยเชนเอาเสียมั่วสวยเอ็นเนี่ยก็อันจ้าละอันลบวิสั่งอยู่เจ้าไปเลยเชนเอาเลยยืนเนี่ยพิวอันลาบินเอามาโก้มาขันน่ะอันจ้าเนี่ยเลยเชนเอาตาเชนยิ้มมาเราสั่งอยู่ตัวเย่ยอยู่หาจะพี่สูบีลากันตลอดเชนเอาเราจะเช่าอันจ้าเลยได้อัตตาตัวจีดัวเลยเลยเชนเอาหาอันนี้สบิ้นเนี่ยพิวละก้า เนี่ยตัวนี้เช่นอะไรอัตตาอยู่เรื่อยๆด้วยจ้ากันอัตตาเสียเสียกันพ่อจีปงเสียที่ตัวแกเลยดีใช่ไหมเว้ยมีลงยี่ตัวงาหมู่บ้านมาเปลี่ยนนั่นละแกเลยก็เว้ยทางเจ้าเดียวสิรำมูอะไรมีลงยี่อัตตุรุอันนั้นก็ยาวละเลยใช่ไหมก็เว้ยทางเจ้าเดียวก็เปลี่ยนขั้นไล่เดียวด้วยมีบ่จะเล่นก้าวเกวี้ยวจ้าละแกเลยเช่นเอาจีไล่ด้วยอาม่าอาม่าจ้าหมู่บ้านเปลี่ยนอะไรอาม่าจ้าฮะ各位汤小队，铁皮别谈说，等下要拉开的。阿妈在那嘛，梅罗来来把拉开的。各位汤小队呀，别看来的看马罗，梅罗阿都算来搞个人，都罗也阿妈生得来的。阿里个训练大训练下梅罗个铁皮，都拢按奥打开的。诶，阿妈，梅罗个训练我进来，都尼玛个进来呢，铁皮按奥你的。嘿嘿。 你我得啥跑大了？你表了我了，我都说俺了有家没说。阿妈耶，都来哒。这老孙女，你妈来呀？阿妈我背没啦。你表了，这孙女呀，我了阿些，你说各位的别多加呗。各位老哥们，什么家没说？大伯阿妈耶，大伯妹，阿苦了，你妈来第二天说么了没？阿妈阿姐说了，阿奶奶看来不？ 可以，你一样买一样嘛啦。听到阿妈把老钱嘞，听嘛阿三年呢，各位堂家困难苦了，吃他嘞呢阿妈。你这卡位加入也没，哪得卡了么撇死呀？没了嘞，阿姐也多嘞。各位你呢，莫别伢呢，打开门睡呢。各位堂家对呀，是的嘞。困难苦人说了，都各位别伢个，阿东就来。阿里堂家对呀，别开在室内呢对照。 这可么好，这可多，真得听妈妈呗。老板哦，妈耶，哈哈哈哈哈哈！都罗尼马萨嘎伢尼的，阿姐嘛，马萨嘎先拿些拿好别拿嘞，马萨也不在马来堆里穿里头喽，这个拢来帮办你嘞，马萨嘎用妈妈咪奶来熬熬米营养你嘞，先拿好别拍来呗。大米嘞。 阿妈咋都没有没搞过那个物，都没有收的没收下那个物。张妹妹不呢，阿妈咋阿等呢也没了，都没有改的呗。都没第二年落单呢，什么货可以别吃了？没老板呢，阿妈咋？哎呦，没老板呢。阿妈咋个水果送下去吃了边呢，他们我出来个，先拿一两瓶嘛，收起来的。 哎，那新郎我不用表嘞。阿妈咋当妈妈的新郎爷？他瑞阿老啊，阿妈咋也阿妈瑞吧？阿妈咋他都没有阿没有没老进来，都没来路，一见见的你阿妈哈。新郎啊，刚卡表那边没，阿妈咋搞了没得一个？各位们呢，都不过有所来的。哎，你请妈喂，各位同桌困难苦啊，别看来的，来人家哈。 马上给我提笔，拿电铲刷包裹多嘞。马上也拿进笼了，熬夜你多嘞，等一下，再让说拖包拉皮的拿，先让掉嘞。俺老那想到嘞，叫那几的都加到了看哪了呀嘞。马上各位汤家对呀，别看你那么，没了阿困大多嘞，但那你妈撇都看有，十来年的别看来的，看有个十来年，天妈咪看来乱多嘞。 虽然他现金路口的看一下，各位带开的店家也得过没赚钱的多么，阿妈皮头呢现在带开了没呀？没拿来的，但呢，明明嘛就家里的，马上也他们我进来没的，谁让没洗了？马上个他们我出边，你晓得你两个阿东表个，谁让我等你也是不落来别墅了拿了大屏幕，都来阿里他们关的是别空我来找的。 阿老那山拉的阿毛多吉，阿对那是肯定要，他红路标价多开的。那啥嘞？
ကိုယ်ထောင်ချောက်ရဲ့ပြစ်ခတ်မှုကြောင့်ဒဏ်ရာပြင်းထန်ပြီးမြေပေါ်မှာလူးလိုက်နေတယ်။နောက်ဆုံးထွက်သက်ကောမင်းနဲ့လူရှူနေရင်မဲရော်ကိုကြည့်နေမိတယ်။မဲရော်ဟာအလွန်စိတ်ညစ်နေတဲ့ဟန်နဲ့"မဆာ၊နေတော့ဘယ်ကိုပို့လိုက်တာလဲ။ပတ်မယ်ပြောစမ်း"မဆာရဲ့ပါဇက်ကပွားစီပွားစီလုံနေတဲ့အတွက်မဲရော်ကမဆာရဲ့အနားကိုတုတ်ကတ်သွားပြီးနားထောင်လိုက်တယ်။အဲဒီခိုင်မဆာကမေရောရဲ့မျက်နှာအောင်သွေးတွေရောထွေးနေတဲ့သတွေးနဲ့ထွေးထက်လိုက်ပြီးနောက်အာရကျိနဲ့စွာရင်မောနေတယ်။မေရောလည်းအလွန်စိတ်ဆိုးသွားပြီးသူ့ရဲ့တံဝင်းနဲ့မဆာရဲ့ဥကောင်းကိုအကြိမ်များစွာထုရိုက်ချလိုက်ပါတော့တယ်။အလွန်မှောင်မဲလာတဲ့လှန်ကူကြီးအတွေ့နဲ့ရောက်နေမဲ့ခင်ကြီးသိလိုက်တယ်။လှန်ကူအနေထားကိုကြည့်လိုက်ရုံနဲ့ကဝေအစီအဝေးချင်းပါရလှန်ကူကြီးမှန်းသိလိုက်တယ်။ဆက်လျှောက်လာခဲ့တော့ရပိတ်နေရုပ်ကြီးရဲ့အရှင်မရှင်နှောင်းကပက်လက်အနေထားနဲ့လဲကျနေတာကိုတွေ့လိုက်ရတယ်။အဲဒီကခင်ရရီမောပြီးတော့သူ့ခေါင်းမှာထုံထားတဲ့ဇရုံးကြီးကိုဖြည့်ချလိုက်တယ်။ဇပင်တွေကချစ်ပြားထိတိုင်ရှိလျပြီးပြေကျသွားခဲ့တယ်။အဲဒီကခေါင်းကိုငုံလိုက်ပြီးသူ့ခေါင်းမှာရေးဆွဲထားတဲ့အီးကွက်ကြီးကအနီရောင်အလင်းနှန်းတွေထွက်ပေါ်လာပြီးနောက်ရှင်နှောင်းစီကနေကြံနေသေးတဲ့မော့ဆွဲအင်တွေကိုစုပ်နေပြန်တယ်။ရှင်နှောင်းဘာမှမလုပ်နိုင်တော့ဘူး။အာလုံးနေလာပြီးဆွဲမိဆွဲရဆွဲလိုက်တဲ့အချိန်ရပိန်နဲ့ရုပ်ကြီးရဲ့ခြေတော်ကိုလမ်းနဲ့ကင်မိသွားတယ်။အဲ့ဒီအခါမှာထူးဆန်းတဲ့အလှဲ့ပြောင်းတစ်ခုဖြစ်ပေါ်လာခဲ့တယ်။ခင်ရဲ့လက်ကုတ်ကဆုပ်ယူနေတဲ့အနီရောင်အလင်းနှန်းကြီးဟာရပိန်နဲ့ရုပ်ကြီးရဲ့ဗဇက်ပေါက်တွေနှာခေါင်းပေါက်တွေအတွင်းထဲကိုစီးဝင်နေတော့ခင်ကိုယ်တိုင်တောင်မှအံ့ဩနေမိတယ်။ရပိန်နဲ့ရုပ်ကြီးကကဝေပညာရှင်တွေရဲ့မှော့ဆွဲအင်တွေကိုစုပ်ထိန်သိမ်းပေးတဲ့နေရာတစ်ခုဖြစ်တဲ့အတွက်အခုလည်းခီစီရဆွမ်းအားတွေကိုစုပ်လိုက်ခြင်းဖြစ်ပါတယ်။အချိန်တစ်ခဏအတွင်းမှာပဲခီရဲ့မှော့အစွမ်းတွေအလုံးကုန်ခန်းသွားပြီးတော့ခီလည်းအလုံးအုံမင်းမီမြေပေါ်လဲကျသွားခဲ့တယ်။ရှင်နှောင်းလည်းအရာရာအလဲလဲနဲ့ကုန်းထလိုက်ပြီးတော့မဆာပြောဘူးတဲ့စကားတချို့နားထဲမှာပြန်ပြီးကြားရောက်နေမိတယ်။ကဝေအစီဝေးကျင်းပါတဲ့ကြောက်ကူကြီးတွေကရပိနေယုတ်ကြီးစီမှာဒီထက်ပိုပြီးထူးဆန်းတဲ့ပညာရဲ့အစွမ်းနေရှိသေးတာပေါ့အဲ့ဒီကရှင်နှောင်းလဲနေယုတ်ကြီးကိုတစ်ချက်မောကြည့်လိုက်တယ်ကိုဝရီအားလုံးပြန်တန်းလာခဲ့ကြပြီအစီအဝေးကျင်းပရာကြောက်ကူကြီးအထွေးထဲမှာစူဝေးလိုက်ကြတယ်မေတော်ကအရေးပေါ်ကဝေအစီအဝေးဆင့်ခေါ်လိုက်တဲ့အတွက်သူတို့ကိုဝရီအားလုံးရောက်လာခဲ့ကြခြင်းဖြစ်ပါတယ်သူတို့ရောက်တဲ့အခါမှာတော့ထပ်ပိုင်းကြိုးကျနေတဲ့ရပိနေယုတ်ကြီးကိုတွေ့လိုက်ရတယ်ကဝေရီအကောင်လုံးစုံပြီဆိုတော့မှမေရော်ကရောက်ချလာတယ်။မေရော်ကိုယ်တိုင်နဲ့နဲ့ယုတ်ကြီးကိုတွေ့တဲ့အခါမှာအလွန်အံ့အားတင်သွားတယ်။ဟင်။ဒါဘယ်လိုဖြစ်တာလဲ။ကဝေရီအလုံးတယောက်တစ်ပေါက်နဲ့ပြောဆိုရရွတ်နေကြတယ်။အဲဒီအခါမှာကဝေတယောက်ကမေရော်အရေးကြီးကိစ္စရှိတယ်ဆိုတာဒါလား။မဟုတ်ဘူး။ကဝေတယောက်လွတ်နေတယ်သူဟာအရန်အနေနဲ့ကြီးမားတဲ့အတွက်သူ့ကိုငါတို့အားလုံးတွေ့တဲ့နေရာမှာဖမ်းခေါ်ရလိမ့်မယ်။မဲရော်တော်တောင်းလို့နေပုံထောက်တော့သူကဘာတူလဲ။သူကသူ့နာမည်ကရှင်နှောင်းမဲရော်မပြောရသေးခင်သူတို့အနောက်ဘက်နေရုပ်ထုတပိုင်းပြက်ပေါ်မှာထိုင်နေတဲ့မင်းကလေးတစ်ယောက်ကအော်ပြောလိုက်တယ်။အားလုံးလည်းအံ့အားသင့်သွားကြပြီ။အဲ့ဒီမင်းကလေးကိုမော့ကြည့်လိုက်ကြတယ်။ရုပ်တို့ကြီးပေါ်မှာခြေတစ်ဖက်ဆင်းပြီးမင်းကလေးတူဦးထနေတယ်။အဲ့ဒီမင်းကလေးရဲ့သပင်ကဆွတ်ဆွဖြူပြီးဖွာလန့်ကျင်းနေပြီးနောက်မျက်နှာတစ်ချမ်းမှာလည်းအနီရောင်အမတ်အသားကြီးရှိနေတယ်။မဲရောဟာအလုံးထူးဆန်းပြီးဟင်။နေဟုတ်တယ်။ကျောက်နာမည်ရှင်နှောင်းကဝေပြန်ရှင်နှောင်းအဲ့လိုပြောလိုက်ပြီးနောက်ရှင်နှောင်းရဲ့မျိုးလုံးတွေဟာမီးတောက်မီးလံတွေဝင်းဝင်းတောက်လာသလိုရှင်နှောင်းရဲ့တကူလုံးမှလည်းမီးတောက်မီးလံတွေကတိုးထွက်လာခဲ့ပါတော့တယ်ပရိသတ်များရှင်ကဝေပြန်ရှင်နှောင်းအပိုင်း6စသိန်းပိုင်းကတော့ဒီလောက်ပါပဲနော်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတဲ့ပရိသတ်တွေတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိသလိုစိုက်ဆရာအက္ခဆော်ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပိုင်ဆိုင်နိုင်ကြပါစေရှင်။